မဝတ္တမိဓမ္မတိသာသမောတ္တဗုဒ္ဓဝါသောရဟသောသမ္မာသမ္ဗုဒ္ဓတ္တနမောမြမတတဝတို့ဤတတဝတို့ဤဥဇောဥညချင်းကိုဥဇောဥညချင်းကိုအထုသဖြင့်ခံယူတော်မူတိုင်းသောတရားလုံးစုံကိုကိုယ်တိုင်မှန်စွာသိမြင်တော်မူသောဘုန်းတော်သခင်ဘုရားရှင်အားဤတော်တို့သည်ရိုသိမြတ်လို့သုံးမိုး၍ရှိခိုးကြပါ၏ဖုရားဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိသံဃံတရဏံကိစ္ဆာမိဒုတိယပိဗုဒ္ဓံတရဏံကိစ္ဆာမိဒုတိယပိဓမ္မံတရဏံကိစ္ဆာမိဒုတိယပိသံဃံတရဏံကိစ္ဆာမိဒုတိယပိဗုဒ္ဓံတရဏံကိစ္ဆာမိဒုတိယပိဓမ္မံတရဏံကိစ္ဆာမိတတိယပိသံဃံတရဏံကိစ္ဆာမိမြတ်ဆုံးယရဏမြတ်ဗုဒ္ဓမြတ်စွာဘုရားမြတ်စွာဘုရားမြတ်ဆုံးယရဏမြတ်ဓမ္မမြတ်စွာဘုရားမြတ်စွာဘုရားမြတ်ဆုံးယရဏမြတ်သံဃာမြတ်စွာဘုရားမြတ်ရဏကမဏံပရိဘုံနံအာသေဝရာစီယာသုဖနာတိပါဒံအာသေဝရာဝိရမိစိတ်တံမာရိယာမိအာသေဝရာစီယာဝိရမိစိတ်တံမာရိယာမိဘုဒ္ဓတာလုံးစုံများစွာသတ္တဝါချမ်းသာကိုစိတ်မြဲပါစေဥပယံပိကိစ္စဝိငြိမ်းကြပါစေတို့ကြောင့်တွင်မှတို့အိမ်တွင်မှတို့ချမ်းတွင်မှတို့လောကံတွင်မှာတို့မြို့ရွာတွင်မှာတို့နိုင်ငံတွင်မှာညာတတ္တာညာတီဝညာတီဝသံဃာကိုစိတ်မြဲပါစေသံဃာကိုစိတ်မြဲပါစေဥပယံပိဥပယံပိကိစ္စဝိကိစ္စ
ေကြပါစေ။သတ္တဝါမှန်သည်၍တရားတွေ့ချမ်းမြေ့သာရန်ရှိပါစေ။သတ္တဝါခတ်သိမ်းတရားကိန်းငြိမ်းချမ်းချမ်းရှိပါစေ။သာရောနှလုံးပြောင်းပြောင်းတရကောင်းအပေါင်းတို့တုံမေတင်တို့သည်ဤတရဏေနဘယတရားတန်ကောင်းစွာသောသုံးပါးသောကိုယ်ခွေအားဆုံးတရဏကောင်းနှင့်သဟတကဝံနဝေကသဗ္ဗနာကတယေကကိုတ္တနှင့်ပြည့်စုံသောသီလကိုจิตတရားကိုပါသောဘုသီလတော်မြတ်တွေကိုသာဓုကံကတ္တဝံမြင်မြန်စွာပြု၍အပမဒိနာမမိမလျောမပေါ်မဆံမြင်မြန်သောတတိတရားဖြင့်အဘကိစ္စဏီအလုံးစုံသောပြုဝေကိစ္စမန္တမြတ်တို့ကိုတမ္ပန်တိတံကုစီကိုငါပြည့်ပြည့်စုံအောင်အထုတော်မူနိုင်ကြပါစေကောင်းတတိအလုံးတရားနိုင်အောင်နော်ဒီနေ့သန္တနာတော်နှစ်2566ခုနှစ်ကောဇာတက္ကတိ1384ခုနှစ်မြေုံလပြည့်မာသမြခါရောနိပုံခရစ်နှစ်2022ခုနှစ်ဇွန်လ13ရက်တနင်္လာနေ့ညရခိုင်တိုင်းဒေသကြီးလက်ကုမြို့နယ်မြန်လန်း9.6ဘလုံးမှာရှိတဲ့ရဏအောင်မြေချောင်းတိုက်တွင်မှာဦးဇင်းရဲ့ယဟန်ဖြစ်တဲ့ယဟန်သက်25နှစ်ပြည့်ငွေတုအထိမ့်မှန်ပြီးအနေနဲ့အထူးဆင်ကျင့်ပါပြုလုပ်တဲ့ဒုတိယစကံပွဲမှာဒီနေ့ညနေုံလပြည့်ညဆိုတော့နေုံလပြည့်မဟာသမယခါရောနိအကြောင်းသူသဖြင့်တော့မဟာသမယခါရောနိအကြောင်းလည်းတော်တော်များများသိပြီးပြီဆိုတော့မဟာသမယတော့ကိုသူယောဂီတွေတချို့လည်းရွတ်ကြတာပဲနိတချို့လည်းအလွတ်ရတယ်တချို့လည်းကြည့်ဆုံးမရတဲ့တချို့အဓိပ္ပာယ်တည်တယ်တချို့အဓိပ္ပာယ်မတည်ဘူးမဟာသမယတို့အဓိပ္ပာယ်လေးနဲ့ငယ်ပြောပြချင်တယ်နော်နေုံလာပြည့်မဟာသမယခါတော့နေလို့တရားကောင်းစီနေတော့ဒီလိုလေးပဲတက်ပြီးတော့တရားဟောကြားနာကြရအောင်သူယောဂီတွေမှရှိတဲ့အမတ်တရားကုသလက်ဆောင်စာအုပ်ရဲ့စာမျက်နှာ93မှရှိတယ်ပုံပင်ရှိတဲ့သူတွေကပုံပင်နေတဲ့ line မှာပေါ့ပုံပင်မရှိတဲ့သူတွေကဒီကောင်းရင်မှာပုံပင်ရှိတယ်ဒီတရားမောကြမနာကြသိပြီရှင်ဥစွာလန္တော်တတာကပါရှိခိုးကြရအောင်အလုံးလိုက်ဖြစ်ချီဆိုဗုဒ္ဓဂုံတော်ဘုဒ္ဓဂုံတော်မင်္ဂမျောမင်္ဂမျောဥဇုံညေတုဇုံညေတုရှိခိုးပါ၏ဗျာရှိခိုးပါ၏ဗျာဓမ္မဂုံတော်ဓမ္မဂုံတော်မင်္ဂမျောမင်္ဂမျောဥဇုံညေတုဇုံညေတုရှိခိုးပါ၏ဗျာသံဃာကုံတော်သံဃာမြို့သုဇောမြတ်တို့ရှိခိုးပါ၏ဗျာမိဘကုံတော်သံဃာမြို့သုဇောမြတ်တို့ရှိခိုးပါ၏ဗျာသရကုံတော်သံဃာမြို့ဘုဇောမြတ်တို့ရှိခိုးပါ၏ဗျာသာတော်တရားတော်ဒီကြပါတယ်များတက္ကရမပေါင်းတော်ကောင်းတို့တုံမင်းတရားချစ်ခင်စိတ်ကောင်းဝิญญาပါတယ်ဆိုတဲ့သင်္တော်စဉ်ပြိဋ္ဌာန်ပေါင်းတို့သည်ပင်စန္ဒဂုဏဘုရားကောင်းတရားကောင်းသံဃာကောင်းနေမိကုံဖာကုံဆရာသခင်ကျေးဇူးရှင်တို့ဤကျေးဇူးတော်အဆုံးကုံတော်နန္ဒတွင်ကုံဝန္တထာနေစေနေတိုင်းညစဉ်ညတိုင်းအိတ်တော်လေတ္တလူရိတ္တလျက်ယုတိစွာရှိခိုးလိုက်ကြကုန်ရာတတိကဲဇာမျက်နှာ93ကိုကြည့်ကြဟိ
စောင်းပါလားမလေးစောင်းနေရတော့လူတိုင်းကြည်တတ်တယ်တို့ယောဂီတွေကအလွတ်ရပြီသားတတိဟိပင်စမတ္တိဟိခိနာတဝေဟိကေဝလံဘေကိုဟိဘူဘဝံတိတတ္တဇီနောပရိဝတောတကေကဝိလောဝတောတမေဆံရရမေမာဝနိသမန္တတောသန္တိဟိသကဝါလိတတ္တဟိအာဂမတန္တိတိဏ္ဍာနံဒေဝနံယမတိတယိအာယုဒိကကရံသဗ္ဗတံပတ္တိသာတကံဝရံသုဒ္ဓဝါသပဗုဒ္ဓိဒေဝိပတိဏ္ဍိတံသဗ္ဗရောဂဗယုကတံသမယံတံပနာမဟိတွေ့ကြလားဟိမာသမယံတို့အစမှာနော်ဒါမာသမယံတို့မှုံးလို့ဆိုတာပေါ့မဟိတဲ့ပရိဒန္တံပနာမဟိဆိုတာဟိဆိုတော့ခေါ်လိုက်တယ်ေဩသူတော်ကောင်းတို့အာသမြတ်တို့ရွတ်တဲ့သူတွေကဘူယုဆိုပီတီပြီးတော့မကောင်းမှုဒုစရိုက်တွေလုပ်နေတဲ့မကောင်းတဲ့သူလားဒီတေဒီမာသမြတ်တို့တွေရွတ်တယ်ဗိဒီပဏ္ဏီရွတ်တယ်ဆိုတဲ့သူကကောင်းတဲ့သူလားကောင်းတဲ့သူမလို့သူတော်ကောင်းလို့ခေါ်တာပေါ့နော်ဒါရွတ်တယ်ဆိုတဲ့သူတော်ကောင်းစိတ်ရှိလို့ပေါ့ရွတ်တဲ့အချိန်ကြီးပေါ့လေဒီပြည့်ချိန်နဲ့တောက်လျှောက်ရှိနေတာကောင်းတာပေါ့ဘုရားရှင်ဆိုတာတော့ဒီလိုပါပဲကောင်းတကမကောင်းတဲ့နော်အကောင်းဒီနေရမယ်နေရမှဒီအကောင်းဒီညောင်းဆက်ပြီးတော့ကြိုးစားပါနော်အလုံးကောင်းပါအလုံးကောင်းပါနော်အလုံးမကောင်းသေးဘူးဆိုတာအလုံးမကောင်းသေးလို့ပဲအလုံးကောင်းတယ်ဆိုတာအလုံးကောင်းတယ်နော်ကိုယ့်ဘဝတစ်ခုလုံးအလုံးကောင်းတယ်ဆိုတာဒါအလုံးကောင်းလို့အလုံးမကောင်းသေးဘူးဆိုတာအလုံးမကောင်းသေးလို့နော်အလုံးကောင်းမှအလုံးကောင်းတာဟုတ်ကိုယ့်နဲ့ကိုယ်ရှုပ်နေတာမသိတကယ်လည်းဟုတ်တယ်အလုံးကောင်းမှအလုံးကောင်းတယ်မိသားစုတစ်ခုလုံးကြည့်မိသားစုတစ်ခုလုံးအားလုံးကောင်းမှအားလုံးကောင်းအားလုံးမကောင်းရင်အားလုံးမကောင်းအားလုံးမကောင်းသေးဘူးဆိုတာအားလုံးမကောင်းသေးလို့ပါအားလုံးကောင်းတယ်ဆိုတာအားလုံးကောင်းလို့ဟေးဥဒ္ဓရောကောင်းတို့ေဝလံဘုဘဝတေဟိတဗာအမျိုးလွယ်နှင့်မယောမဆက်သက်တဲ့တာကိဝင်းမင်းမျိုးမင်းလွယ်ခြင်းဖြစ်ကုန်သောေဝလံတတေဟိပင်စမတ္တိခိနာတဝိေဝလံေဝလံဘုဘဝတေဟိတဗာအမျိုးလွယ်နှင့်မယောမဆက်သက်တဲ့တာကိဝင်းမင်းမျိုးမင်းလွယ်ခြင်းဖြစ်ကုန်သောေဝလံခိနာတဝိပုရုဇဉ်နှင့်တက္ကမပယန္တာခြင်းသက်သက်ဖြစ်ကုန်သောပင်စမတ္တိတတိဟိဘိက္ခုဟိ900တန်းရှိရှိကောင်းသောယံတို့သည်ပရိဝတ္တောတဝဉ္ဇဉ်ချံရသောဇီနောမံငါးပါးကိုအောင်မြင်တော်မူပြီသောတတံမြတ်စွာဘုရားရှင်ကိုရောမြတ်ကြည်သည်တက္ကိကပိလဝတ္တသမိုင်းတက္ကတိုင်ကပလောကျင်၌ဆာယရမေယိယေတို့နှင့်ပြည့်စုံသည်ဖြင့်နှလုံးမွေလျော်ဝယ်ရှိသောမဟာဝတိမောဟောတို့ချင်းအတွင်း၌ဝေရန်တော်တရင်သုံးတိတ္တောမူလျက်သမန္တတောတတဟိတဟတိသကဝါလိပလေဝိညာဉ်တသောကုန်သောစကြဝဠာတိုက်တို့မှာအာဂမညဉ့်ညာပြပြလာကြကုန်၍တဏိဒိဏတံအညိညွတ်ဇီဝိနေကြကုန်သောဒေဝတံနတ်မြမအပေါင်းတို့အယံသမယအခြင်းမသမယနာမတွင်ကုန်နတ်တို့ချစ်နှစ်တအသောသုတ္တောကိုအာဒီတေမြေနာမညွဘောပြန်ခြင်းဖြင့်ဤသူဤမည်လာရောက်သည်ဟုမိဤစကားဟောကြားတော်မူခဲ့နေပြီအာယုဒိကကရံသက်ရှိခြင်းကိုပြုတတ်သောသဗ္ဗတံပတ္တိတာတကံခတိသောစီစဉ်ချမ်းသာဘုံကျက်တည်းကိုပြည့်စည်စေတတ်သောဝရံတောင်းတကောင်းမြတ်သောသုဒ္ဓဝါဒပဂုတိဒီဝိသုဒ္ဓဝါဒမြမစာခြင်းကောင်းသောနတ်မြမတို့သည်ပတိဏ္ဍိတံသောစွာနှစ်သက်မြတ်တို့အပ်သောသဗ္ဗရောဂပယုကတံခတိသောယောဂံဘိအန္တရေတို့ကိုဖြစ်စီတတ်သောတံသမယတော်မှာသမယနာမတွင်ခေါ်နတ်တို့ချင်းတတ်သောသုတ္တောကိုမယံငါတို့သည်ပဏာမပြီးပြင်းပြသရောပွားတရစေပူဇော်ကြပါကောင်းစို့ဟေဩသူတော်ကောင်းတို့တဲ့ကေဝလံဘုဘဝတိတဘာအမျိုးနွယ်နဲ့မယောမရှင်သက်သက်သာကိဝင်မင်းမျိုးမင်းနယ်ကြီးဖြစ်ကုန်တော့တဲ့။ဘုရားရှင်အမှဟောတာဘုသူတွေဟောတာလဲဆိုရင်သာကိဝင်မင်းသားမင်းသမီးတွေကြီးပဲနော်။နောက်ကေဝလံခိနာတဝိပုရုဇဉ်နဲ့တက္ကမပဲယန္တာကြီးသက်သက်ဖြစ်ကုန်တော့ပုရုဇဉ်လည်းမပါဘူး။
တက္ခဆိုတာကျင်စေကျင်စေလည်းမပါဘောဓဘန္တကရကဟန္တာကဒါလည်းမပါယဟန္တာကြီးပဲဖြစ်တယ်တဲ့ပရိဟုတော်ချင်ရန်အတော်ဖြစ်စဉ်ရလို့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးနေုံလားပြည့်နည်းနည်းစောစောမဟာကရုဏာတပ္ပတ်မှာထားပြီးတော့ဘုရားရှင်တို့ရဲ့တုံ့တန်းစဉ်လာအတိုင်းဝိနည်းရည်ဝိနည်းရည်ဘုလို့ဒီနေ့ချုံအောင်မလဲလို့ကြည်တယ်တဲ့တပည့်ကျော်ရွှေညာတော်ကြီးနဲ့ကြည်တဲ့အခါအဲ့ဒီနည်းနည်းပိုင်းမှာရောဟိဏီမြစ်ကအဲ့ဒီမြစ်ကဲတောင်ယံမှာကောလိယနဲ့ကပိလနှစ်ပြည်တော်နှစ်ပြည်တော်သားတွေဆင်မျိုးတွေစစ်ပွဲကြီးဆင်နွှဲမဲ့အနေအထားကိုမြင်တယ်တဲ့အဲ့ဒီအနေထားကိုမြင်တော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကြွတော့မှဖြစ်မယ်လို့မဆိုလို့ရှိရင်လာဟတာအကျိုးမဲ့ချင်းကြီးတွေအသက်တွေအန္တရာယ်တွေဖြစ်ပြီးတော့သိကြနိုင်မယ်လို့ဒီလိုသိပြီးဘုရားသွားပြီးတော့ချီးမြှောက်တယ်ပေါ့လေသွားပြီးတော့ကာကွယ်ဆောင်ရှောက်တယ်ပေါ့အားလုံးကြားဘူးတာပဲနော်တို့ကောလိယနဲ့ကပိလဆိုတာဘုရားကရပဲတို့လုံမဏိပဲဒီဘောပဲရောက်ဖို့တဲ့သူတွေတည်တယ်နော်ဘုရားကရပြောက်ဖို့သွားတဲ့သူတွေလေအဲ့ဒီကိုလေးရနဲ့ကပိလပြစ်စင်ရတော့အမှန်တကယ်ကတော့တို့ကုလိုနေုံလားနေုံလားအခါပေါ့လေနေုံလားအခါမှာသူတို့စပါးတွေပါကြီးစိုက်ကြတယ်စပါးတွေပါကြီးစိုက်တော့ရှည်လေးရလဲဒီမြောင်းလေးဒီမြောင်းကြီးဒီရရည်ပဲတွေ့တွေ့ပြီးတော့လိုတဲ့နေရာကိုတောင်းတာပေါ့အတချို့နေရာတချို့နေရာငါ့ဘက်ကရည်လို့တယ်မိမကမလို့ဇတိသားဖြင့်ရည်လူတာအပင်ဆိုင်ဖို့အတွက်ရည်လွေးနဲ့တောင်းတဲ့တောင်စကားများစကားနေပြီးတော့အကျေချဲပြီးတော့ဟိုဘက်ပြည်ထောင်ဒီဘက်ပြည်ထောင်အထိဖြစ်ပြီးတော့ကောလိယနဲ့ကပိလနှစ်ခုလုံးနှစ်ပြည်ထောင်သားတွေစစ်တိုက်မဲ့အနေထားတိဖြစ်စစ်တေကြောင့်ညာပြီးတော့စစ်တိုက်မဲ့အနေထားနဲ့ခင်မှာမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကဩငါဘုရားကြောက်တော်မှဖြစ်မယ်ငါဘုရားချီးမြှောက်မှဖြစ်မယ်ဆိုပြီးတော့ရည်ရှင်ကိုယ်တော်မြတ်ရောဟိတိပြည့်ရဲ့တောင်းထီရည်ကြွားသွားတော့ဗောလေရောဟိတိမြေရဲ့ကောင်းငင်မှာရှင်ဦးစွာသူကစစ်တိုက်ခနေလေဆံတော်နေပြီးတော့အပြာရင်ရောင်ကြီးတော်တွေလွတ်တယ်အပြာရင်ရောင်ကြီးတော်တွေလွတ်တယ်ရောင်ကြီးတော်တွေလို့ဘုံစစ်တိုက်မဲ့လေဟာရောင်ကြီးတော်တွေလွတ်တယ်ဟာဘာလိုက်လဲဘာလိုက်လဲဝိုင်းကြီးဟာဘုရားရှင်ကြွားလာတာပဲဆိုပြီးတော့ဘုရားရှင်ရဲ့ရှင်မှာတို့တွေစစ်ဖြစ်တော့မသိတော့ဘူးဆိုတဲ့အတွေ့အကြုံဝင်အဲ့တော့နှစ်ဖက်စစ်သားတွေကမြတ်စွာဘုရားရှင်ကြွားလာတယ်ငါတို့စစ်တိုက်လို့မသိတော့ဘူးလို့ဆင်ញံပြီးတော့စစ်မတိုက်ဖို့အပြုတ်အမူတွေပြုတ်မှုတွေတဲ့အရိကမမြတ်စွာဘုရားရှင်ကကောင်းကင်ကနေတက်ဆင်းပြီးတော့တဲခင်းတဲ့မြေမှာတည့်တယ်ဆိုတာထိုင်နေပြီးတော့နှစ်ပြည်တော်မှာနှစ်ဦးသောမင်းတွေကိုစကားပြောနှစ်ဦးသောမင်းတွေကမြတ်စွာဘုရားရှင်ကိုဥချံဥချတော့ဘာကြောင့်မင်းတို့ရံဖြစ်ကြတာလဲစစ်တိုက်ကြတာလဲလို့အကြီးကြီးဖြစ်တဲ့စစ်သူကြီးကိုမေးတယ်တဲ့မသိဘူးတဲ့အဲ့တော့တပြေးတပြေးတပြေးတောင်းတဲ့တောင်းရှောက်မေးတာပေါ့လေရက်ွက်ခွင့်တော်ဆိုင်တော့ရက်ွက်လူကြီးမေးတယ်။နောက်အင်းရလူတွေမေးနောက်ဆုံးတော့ကျုံမှုလုပ်တဲ့သူတွေသွားမေးတာ။ဒီစစ်ဘာလို့ဖြစ်တာလဲ။ဘာကြောင့်ပြင်မမသိဘူးနော်။တခါတခါတို့တွေရန်နေဖြစ်နေတယ်ပြဿနာတွေဖြစ်နေတာရှိတယ်နော်။ဘာကြောင့်ဖြစ်တယ်လဲ။အကြောင်းရင်းကိုတို့ကတခါတခါသိချင်မတွေးမိဘူး။ဖြစ်တဲ့ဒေါသအလျောက်သားဆက်ပြီးတော့ဟိုဖြစ်ကြတာနော်။အဘာကြောင့်ဖြစ်တာလဲ။ဘသူကြောင့်ဖြစ်တာလဲ။ဘာကြောင့်ဖြစ်တာလဲ။ရှောက်မေးမေးနဲ့ဘယ်ဟုတ်မလဲ။လဲလို့တဲ့ခေလို့ဆိုရင်အဲ့ဒီခေကအတော့ဆိုရင်ကြုံပေါ့လေခုခေဆိုရင်တော့လုံသမားတွေပေါ့ရေလွေးနဲ့ရံဖြစ်ကြတာရေလွေးနဲ့ရံဖြစ်တယ်ဆိုတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကမင်းတို့ဒီရင်နဲ့မင်းတို့သာကွေမင်းသားမင်းသမီးတွေအဲ့ဒီလူတွေရဲ့အသက်နဲ့ဘယ်အရာကတန်ဖိုးရှိတယ်လဲတဲ့ဘုရားရှင်လူအသက်နဲ့ဒီရင်နဲ့ဒီရင်နဲ့ဘယ်အတန်ဖိုးရှိတယ်လူအသက်ကတန်ဖိုးရှိတာလူအသက်တန်ဖိုးရှိတဲ့အကြောင်းမြတ်စွာဘုရားရှင်ကရှောက်တော့ဘုရားဘာကြောင့်အဖိုးမတိုက်တန်တဲ့ရေအမီပြုတ်ပြီးတော့အဖိုးထိုက်တန်တဲ့လူတွေရဲ့အသက်တွေကိုပျက်စီးစေရတာလေဆိုပြီးတော့စသည်ဖြင့်ဘုရားတရားဟောတယ်ပေါ့လေအဲ့ကြောင့်ပြောရင်တို့ဖန္တနာဇတ်တို့ဂျိုးမင်းဆောင်တန်းနဲ့ဝန်းဝန်းတို့ရန်ညှိုးဖွဲ့ပြီးတော့ပျက်စီးတဲ့အကြောင်းဖန္တနာဇတ်လို့ခေါ်တယ်ဂျိုးမင်းဆောင်တန်းနဲ့ဝန်းဝန်းတို့အကြောင်းကြားဦးမှာပါနော်နောက်ကောလာဟလစကားကိုယုံကြည်ပြီးတော့သမုဒ္ဒရာစီပြေးသွားတဲ့တိရစ္ဆာန်ညာကိုရှင်တကောင်ကကတင်တဲ့ခုတ်တရဆန်းတဲ့အဲ့ဒါဟောတယ်။ရှင်ညိုးကြောင့်နှောင်းနှံစွန်ကမဆင်းမြောင်ကြီးကိုတတ်နိုင်တဲ့တတကိကသုံးတတကိကဇတ်တဲ့အဲ့ဒီဇတ်ကိုဘုရားရှင်ဟောတယ်။နောက်ရုက္ခဓမ္မဇတ်ဟောတယ်။နောက်ဝတ္တကဇတ်ဟောတယ်။နောက်ဆုံးကုမန်မာနတွေကုမန်မာနကိုဆုံးမနိုင်ဖို့အတွက်အတ္တတန္တသုဇတိဘောဒီဘုရားရှင်အဲ့ဒါတွေဟောတယ်။သူတို့ပြောကြပါစို့သူတို့ညီချင်းရင်းကြပြီးတော့
အဲ့မှာနှစ်ဖက်ဟိုဘက်ဒီဘက်250 250ဒီယဟန်ဝေကြတယ်နောက်အဲ့ဒီယဟန်ဒီကယဟန်900ကုဏလဆိုတဲ့ရေအိမ်မှာကုဏလငှက်မင်းဇက်ကိုဘုရားရှင်ဟောတော့အဲ့ဒီတရားရဲ့အဆုံးမှာအဲ့ဒီယဟန်900သောတပန်ဖြစ်တယ်တဲ့ဆိုတော့စစ်တဲ့တဲ့ယဟန်900နော်ပါဠိဖြစ်သွားပြီသောတပန်ဖြစ်သောတပန်တည်တဲ့အဲ့ယဟန်900ကိုမြတ်စွာဘုရားကပိလိုမြို့အနီးမှာရှိတဲ့မဟာတော်ကိုခေါ်သွားတာပေါင်းတော့ခေါ်သွားပြီးတော့ကမ္မဋ္ဌာန်းတရားကိုဟောကြားတော့အဲ့ဒီကမ္မဋ္ဌာန်းတရားရဲ့အဆုံးမှာအဲ့ဒီ900လုံးယဟန္တာဖြစ်တယ်တဲ့စောစောသောတပန်အခုဘာပြန်ဖြစ်သွားပြီယဟန္တာဖြစ်သွားပြီယဟန္တာ900တည်းရမိမိတို့မှာရရှိတဲ့တရားသူကိုမြတ်ဗုဒ္ဓကိုရှောက်ထမ်းရန်နဲ့မြတ်ဗုဒ္ဓကိုဘုံမြော်ရန်အတွက်နေုံလားပြည့်ညချမ်းအချိန်ရသော်ဘုရားထံဆူယုံပြီးတော့ရောက်လာကြဒီလိုထူးခြားတဲ့တန်ခါအစည်းအဝေးကြီးကိုဖူးတွေ့ကြည်ညိုဖို့အတွက်တပ်ဂျမားတွေအတူရာတွေဂလုံးတွေတန်နကားတွေမဟောင်တော်ကြီးကိုအုပ်စုလိုက်အုပ်စုလိုက်စုယုံပြီးတော့လာကြတယ်တဲ့တန်ခါတော်တွေကလည်းနေုံလပြည့်ညချမ်းအခါဘုရားရှင်ကိုဖူးမြော်အောင်ပထမတော်ကတော့ရိုးရိုးတန်ခါရိုးရိုးသင်္ကန်းစီးတာနောက်သောတပန်ဖြစ်တယ်နောက်ဘုရားရှင်ဟောတဲ့တရားနာပြီးတော့ဆက်ကျင့်တာယဟန္တာတွေဖြစ်ကုန်ယဟန္တာ900အဲ့ဒီယန္တာ900လည်းဘုရားရှင်ကိုဖူးမြော်ဖို့အတွက်ကြွလာဒီယန္တာ900နဲ့အတူဘုရားရှင်ကိုဖူးဖို့အတွက်အကားဒီကလုံးဒီနတ်မြမာဒီအတူရေဒီအတူရာဒီသူတို့တွေကလည်းဘောင်တော်ကြီးကိုအုပ်စုလိုက်အုပ်စုလိုက်စူယုံပြီးတော့ရောက်လာကြတယ်တဲ့အဲ့လိုပရိသတ်များဇုံလင်စွာစည်းဝေးပြီးတော့အချိန်မှာဗုဒ္ဓဟာတို့မြတ်စွာဘုရားရှင်ကိုတော့မြတ်ကြီးရတရားနာခြင်းရောက်လာတဲ့အခါမှာနတ်မြမာရဲ့အပြီးအမျိုးအနွယ်ယန္တာ900နဲ့လက်ပြမာများကိုခိလို့ပြောရင်တော့သိစေချင်တော့မိတ်ဆက်ပြီးတော့ပေါ့အမျိုးအလိုက်အမျိုးအနွယ်တစ်ခုစင်းတစ်ခုစင်းစီကိုနှုတ်ခွန်းဆက်တဲ့နေနဲ့အလာဘစကားအနေနဲ့မြတ်စွာဘုရားရှင်ကဟောတယ်။နောက်မြတ်စွာဘုရားရာဂစိတ်အာကြီးတဲ့သူအတွက်တမ္မာပရိပါဇနီယတုတ်ဒေါသစိတ်အာကြီးတဲ့သူအတွက်ကလာဝိဝါဒတုတ်ဘောဟစိတ်အာကြီးတဲ့သူအတွက်မဟာဗျူဟတုတ်ဝိတက်တွေးတဲ့စေအာကြီးတဲ့သူတွေအတွက်သုလဗျူဟတုတ်တရဇင်းအာကြည့်တဲ့သူတွေအတွက်တို့တကတော့နောက်ပညာရှင်အာကြည့်တဲ့သူတွေအတွက်ဘုရားဗေဒသံသတိအဖြစ်မြတ်စွာဘုရားတရားတွေဟောတယ်ပေါ့လေဒီလိုဇယျချောင်းမြို့နဲ့တရားတွေဟောတော့ဘုရားရှင်ကတော့မြတ်ကဟိုတချို့နေရာတွေညာနေရာမှာကြတော့နိမိတရုပ်ပွားတော့ဟိုဖန်ဆင်းပြီးတော့ဟောတယ်တူနဲ့တူတပါဘုရားတရှင်တပါမိတယ်တပါဖြည့်တယ်အဲ့မှာတရားနာကြတဲ့လက်တည်ကျမတွေသူတို့တွေသောတာပန်သက္ကရာကံစသည်ဖြစ်ပြီးတော့တရားဓုတိရတယ်တဲ့မြတ်စွာဘုရားနတ်ပြည်မာတွေကိုနှုတ်ခွန်းဆက်အာလာဘစကားအနေနဲ့ဇေယ6မျိုးတန်လာဘစကားအနေနဲ့အဲ့တရားတော်ကိုဟောတယ်ပြီးတော့အဲ့မှာဟောရင်တဲ့မြတ်စွာဘုရားရှင်ကတော့မြတ်ကြီးကဘယ်ရတော့ဘယ်နဲ့ဘယ်နဲ့အတီးတီးတီးမိတ်ဆက်ပေးတာပေါ့ဒီအမိတွေကိုခေါ်လိုက်တယ်အဲ့မှာအကုန်လုံးစုယုံပြီးတော့ရောက်ရှိနေတာကိုပဲမဟာသမယတဲ့အချင်းကောင်းပေါ့ချင်းကောင်းမှအချင်းသမယဆိုတာအချင်းမဟာဆိုတာအကြီးချင်းကောင်းကြီးကြီးပါလေဖြစ်စဉ်ရတော့စိတ်တိုက်တာကိုအကြောင်းပြုပြီးတော့မြတ်ရှင်ဒီလိုတရားဟောတယ်ဒီလိုဖြစ်တယ်ပေါ့လေအဲ့ဒါကေဝလံဘုဘဝန္တေတပါအမျိုးအနှဲနဲ့မယောမရှက်သက်တဲ့တာကိဝင်းမင်းမျိုးမင်းတွေကြီးဖြစ်ကုန်သောတိမင်းမျိုးတွေတွေပါရဲ့လားကေဝလံခိနာတဝေဘုရုဇင်းနဲ့တက္ခမဖက်ယန္တာကြီးတက်တဲ့ဖြစ်ကုန်သောအဲ့ဒီမှာဘုရုဇင်းနဲ့သောတာပန်သက္ကရာကအနာဂံဒီပါရဲ့လားယန္တာတွေကြီးပဲတဲ့ပရိဝတ္တောထဝဉ္ဇဉ်ချမ်းရသောဘုသူနာမှာထဝဉ္ဇဉ်ချမ်းရတာလဲဆိုရင်ဇီနောမင်္ဂဘောကိုအောင်မြင်တော်မူခြင်းဖြစ်သောတတ္တမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးသည်မြတ်စွာဘုရားရှင်အနာမှာအဲ့ဒီယန္တာတွေချမ်းရန်နေဘယ်နေရာမှာလဲဆိုတက်ကြီးတက္ကတိုင်းကပိလဝုဒ္ဓသမိုင်းကပိလဝုဒ္ဓဤတိုင်းဘယ်တိုင်းလဲလဲတက္ကတိုင်းကျာကပိလဝုဒ္ဓဤဘယ်နေရာလဲဆိုရင်ဆာယရမိအရင်ရေတို့နဲ့ပြည့်စုံပြီးဖြစ်နှလုံးမွေလျော်ဝယ်ရှိသောမဟာဝဏ္ဏမောင်တော်ကြီးအတွင်၌မောင်တော်အတွင်ဝိရဏတော်တရင်သုံးနေတိုင်းတော်မူလျက်သမန္တတော်တသဤနာသည်စကဝါလိပလဲဝဉ္ဇဉ်တသောကောသောစကြဝဠာတိုက်တို့မှအာကံမညဉ့်ညာပြပြလာကြကုန်၍တန်တိသိဏနဲ့ညဉ့်ညွတ်စည်းဝေး၍နေကြကုန်သောဒေဝနန္ဒမြမအပေါင်းတို့အားအဲ့ဒီနတ်တွေကိုဉာဏ်တော်တွေကိုလည်းဖူးဖို့အတွက်ဘုရားရှင်ကိုလည်းဖူးဖို့အတွက်ရောက်ရှိလာတဲ့နတ်မြမတွေကိုရှင်သမယချင်းမသမယနာမတွင်ကိုနတ်တို့ချစ်နှစ်တဲ့အသောသုတ္တောကို
อดีตนี้อีตัวอีมีลายอดีไม่ยิสกาฮอจารอมุเกบีบีตาดอเปตุเปเปวาเปสุบิรณัมเมริขอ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 พี่รอโหนุเสสกาเปียวเรเปียนศีลโลตะเกอะกะปุคคละพอเลอะเมซงโกกุจิยะตาปะตุเปปะตุเปสุบิรณัมเมริขอพี่รอนุเสตอนุเสขันเนตุโพวะเมวันตามะผิบุละผิดล่ะสยามะโซดีนี้ส่วนเนยองละพี่ ผู้เสียยันตะนะสังฆาเนี่ยพี่อถิ่มมันนี่เนี่ยเตียนสังฆาปวยปิ้วลงเตะกุตุไวปิ้วลงเตะน่าจะได้ปริตัตติอะอย่างนี้อุเสียดีแท้นี่တော့ไม่ตีหูนอกต่อมาตะเหมียเนี่ยပြောหลูตรุโตมุละเสียတော့ ဒီမှာကိုယ်ကလည်းထမပြဘူးဒီတိုင်းအစကားလေးပါလေပြောနှုတ်ဆက်စကားပြောပေါ့နော်ကုစီလာကြတာဆိုတော့အဲ့ဒါကုစီလာကြတဲ့သူကိုဦးဇင်းကတွေးလိုက်တဲ့အခါမှာဥပ္ပတူကြီးတော်ပတူကြီးလို့သူကြားထဲမှာနေပြုံးရှင်ပြီးတော့ပြုံးပြုံးချိုချိုတန်တန်လေးနဲ့နှုတ်ဆက်တယ်နော်အဲ့လိုနှုတ်ဆက်တယ်နော်ကိုအဲ့ဒီဘွဲကိုလာကြတဲ့သူတွေကိုလူကသူလာတဲ့သူကတကူးကလာတယ်တယောက်တော့ ကွာခေါ်လဲမခေါ်ဘူးနှုတ်စင်းလဲမဆက်ဘူးမသိကြအောင်ရင်းလဲဆောင်းနေတယ်အဲ့ဒါဆိုရင်လားတဲ့သူအဖို့နံပါတ်1ကိုကြိုက်မလားနံပါတ်2ကိုကြိုက်မလားနံပါတ်1ကိုကြိုက်မယ်နော်ဒါဦးစင်းတို့ဘုဘုံမျိုးဘာမှမဟုတ်ဘူးယေတာမန်ယဟန်တော်တပါးရှိသေးတယ်နော်ယဟန်တော်တပါးရဲ့ဩဒကမာကြီးဘသူကြီးဒကာကြီးဘသူကြီးစသည်အဖြင့်ဒီလိုချင်းမြောက်တဲ့အတန်းလေးကြားရင်တားတဲ့သူကိုစိတ်ထဲမှာဝမ်းမြောက်
ကျမ်းနာရဲ့တူကလည်းရင်းနေစိတ်ထဲမှာတိတိကျကျသွားသေးတယ်ဆိုရင်ဘုရားရှင်လိုပုဂ္ဂိုလ်မျိုးကနေဥပဒူကြီးတောပဒူကြီးဒါတော့ဘယ်နဲ့တီးกว่าဒါတော့ဘယ်ကလုံးကြီးกว่าဆိုပြီးတော့ဘုရားရှင်ကဒီကိုခေါ်လိုက်တာကိုခံရတဲ့သူအဖို့ဟောမြတ်ဝန္တာမဖြစ်ဘူးလားဖြစ်လားဖြစ်ပါဘူးအဲဒီကမှာစိတ်နှူးညံ့နေတော့သစ္စာတွေပါကောက်ခေါ်လေတခါတည်းတော့တဲ့ဗန္တကရာကဟန္တာကညာနာစသည်ဖြစ်သ
ဲ့လို့ထင်ရှားတဲ့ယဟန်တော်တပါးလူပုဂ္ဂိုလ်စသည်ယံတွေဟေ့မောင်မသူရဲ့မဘသူရဲ့လို့ခေါ်လိုက်ပြီးတော့ပြူပြူငါငါလေးနဲ့နှုတ်ဆက်တိုင်းတဲ့စကားအပိစကားလေးစသည်ပေါ်ဒီလိုပြောလိုက်တဲ့ဆင်းအဲ့လိုခံယူရတဲ့သူကိုစိတ်ထဲမှာဝမ်းမြောက်ဝမ်းသာသူ့သူ့ကိုယ်ကိုမဖြစ်ဘူးလားဖြစ်တယ်ဖြစ်ပါရဲ့ဗျာဦးစည်းရတကယ်ချင်းဘုန်းကြီးတပါးပြောဦးတယ်တန်ခါလေးကွာတဲ့တန်ခါလေးတထောင်ကျော်2000လောက်စီဝေးပြီတဲ့တန်ခါစီဝေးပွဲကြီးတဲ့အဲ့ဒီပွဲကြီးမှာတဲ့ဘုကောင်းဆရာတော်ဘုရားကြီးကအကြီးဆုံးဆိုတော့ဒီနေ့ကြွလာတဲ့ဘုကောင်းဆရာတော်ဘုရားကြီးကနေသူ့ကိုတဲ့ဟာမောင်ဘသူကြီးဥဘသူကြီးလို့ခေါ်လိုက်တာတဲ့တန်ခါလေးကြားတယ်သူကတော့သူ့ကိုမြင်မမှန်ပြီလားဆိုပြီးတော့ဒီလိုတွေးနေတာတဲ့သူ့ကိုမြင်လိုက်တော့ဘုဘသူရေလို့ခေါ်လိုက်တာအဲ့လိုခေါ်လိုက်တဲ့စိတ်ထဲအရင်ပျော်သွားတာပဲ။ဩမဟာသမယတုတ်အကျိုးရှိတာဒါကြောင့်ပဲဆိုတော့သူ့စိတ်ထဲပို့ပြီးတော့မဟာသမယတုတ်ရုပ်ဖြစ်တယ်။ဆရာတော်ဤအနေနဲ့ဒီလိုအတိမတ်ပြုပြီးတော့ဘုဘသူရေတော်ဘသူရေဥစဉ်ဘသူရေကိုင်းဘသူရေတက္ကမဘသူတက္ကမဘသူနှုတ်ဆက်လိုက်တော့အများကြားထဲမှာဆိုတော့လေအများကြားထဲမှာကိုယ်မတည်ဘူးလားတည်တယ်လို့လည်းမရှိဘူးဘယ်လိုလုပ်မှမတည်ဘူးဖြစ်နေတဲ့အချိန်မှာဒီလိုနှုတ်ဆက်လိုက်တော့စိတ်ထဲမှာဝမ်းမြောက်ဝမ်းသာဖြစ်တာပေါ့လေအဲ့လိုဘုရားရှင်ကဒီလက်တွေပြမာတွေအများကြီးလာကြတာအုပ်စုလိုက်အဖွဲ့လိုက်ကိုဘုရားရှင်ကဒီလိုနှုတ်ဆက်စကားပြောတော့ကြားတဲ့သူရဲ့စိတ်ထဲဝမ်းမြောက်ဝမ်းသာဖြစ်တာပေါ့အဲ့ဒါမဟာသမယတုတ်စွမ်းနဲ့ဆိုတာအဲ့ဒါပဲလက်တွေရဲ့နာမည်ခေါ်တာလေဘုရားရှင်ကနာမည်ခေါ်တော့တို့ယောဂီတွေကဒီနာမည်တွေခေါ်ပြီးညွတ်နေတယ်ဆိုတော့အဲ့ဒီလက်တွေလာပြီအာလာပြီတရားနာမည်တရားနာမည်ဆရာလေးတွေညွတ်နေတယ်ညွတ်နေတယ်ဟာယုတ်ကလေးကြောင့်ဒီဆရာလေးထားသွားတယ်ဘယ်ထားသွားတယ်မသိဒီဆရာလေးတော့ဟာနဲ့တွေ့တော့သမ ्या ဝဒဝတိတက်ပြရတယ်မရောက်ရအောင်လားတူရွတ်မလို့လည်းထအပြေးသွားတယ်တို့တွေအဲ့လိုမျိုးရှိတတ်တယ်နော်ခရကထအပြေးသွားဟိုမှာနတ်ကတန်းလိုက်ဖြစ်ကိုကမမြင်ရလို့တာနော်ဦးစင်းကိုနတ်တူလာလျှောက်တယ်သူတိသူစိတ်ဓာတ်တောင်းကသူ့မှာလာဆိုတာလာလျှောက်တယ်လျှောက်တော့ရှင်မြားတဲ့ရှင်မြားကျောင်းထဲမှာလမ်းလျှောက်ပြီးတော့ပြိတ်တွေရွတ်နေတယ်ပဋ္ဌာန်းတွေရွတ်နေတယ်တပြီးတော့မြင်တယ်ဗျာတဲ့ပြီးတော့လာလာပြီးခူးပါတယ်ဗျာတဲ့နတ်တရားတစင်စကားတစင်ကြားလို့ဒီတော့လာပြီးပူတာပါဗျာဆိုပြီးတော့အဲ့လိုလာပြီးတော့တက္ကမကြီးတူဦးစီကနေဝင်ပြီးတော့ဒီလျှောက်တယ်ဗောနော်အဲ့တော့လျှောက်တော့တက္ကမကြီးပမာနေလက်နာမည်ဒီကွာလျှောက်နေတယ်သူကဘသူနဲ့နတ်သမီးလက်နတ်သားလားစသည်ပြီးတော့သူကဘသူလို့အဲ့လိုပြော
အဲ့ဒါလည်းကိုကဘာတွေးလဲဆိုတော့ကိုကညာဘက်ဆိုလမ်းဒီဘက်ကြီးကျောင်းနဲ့လမ်းရှာအောင်ပြီးတော့ပြေးဒီဘက်ကြီးရုပ်ပထမဒီဘက်ကြီးရုပ်ညာဒီဘက်ကြီးပြေးမေတ္တာရယ်ကိုတော့ကသွားရင်လည်းဂျင်ကယ်ဒီဘက်ကြီးဆွညင်လို့ရှိရင်ကိုကဟိုဘက်ဘေးဒီမှာတစ်ပင်ဘေးဒီစသည်ကပ်ပြီးတော့လောက်ရင်လည်းလောက်ခဲ့တာ哦ဟာကိုအဲ့ဒီကဘာတော့တူလဲဒီနဲ့တင်ငါရှိငေါတို့ထိုင်နေငါမြင်မှာမဟုတ်ဘူးဒီကိစ္စမဖြစ်ဘူးလို့ဒီနဲ့ငါပြေးရွတ်နေတော့ပထမ်းရွတ်နေတော့သူတို့တွေငါတရားလာနိုင်နေငါနဲ့ထိုင်ပြီးတော့တရားနိုင်ငါမြင်မှာမဟုတ်ဘူးလို့ငါကပ်ပြီးတော့ကျင်ငယ်တွေစွန့်နေရွှက်ပြားကြီးမဖြစ်ဘူးကျင်ငယ်စိတ်ကြောင်းပြန်စွန့်တော့ဆက်တိတ်ရှက်တတ်တယ်ဒီအဲ့ဒါစမ်းမိလို့ပြောတာတကမကြီးတယောက်ကသူ့ဘုန်းကြီးရတဲ့အရန်ရှက်တတ်လို့တဲ့အဲ့ဒါမန္တလေးသွားထားတယ်တဲ့နောက်ဘုရားကရကြောင်းထားကြောင်းတရအောင်ပြုလိုက်တယ်တဲ့ပြုလိုက်တော့ဘာပြောလဲဆိုတော့သူ့ဦးစင်းကထူးခြားလာတယ်တဲ့ဘာထူးခြားလဲသူ့ဦးစင်းကလမ်းမေရှူးရှူးပေါရဲသွားတယ်ဘုရားကရသွားဖို့တဲ့သူတော်တော်များများလမ်းမေရှူးရှူးပေါဖို့တဲ့သူများတာပါကားရက်ပြီးတော့မိန်းကလေးတွေနောက်သွားကားရက်နောက်သွားရတလေးတွေကားရှိသွားကထားပါတော့တကေကမေလောတို့သမိုင်းတက္ကံတိုင်းကမေလောပြင်းရတို့ဆရာတော့တီလာပေးနေတဏိုင်းတီးတို့ကိုမာသမယတို့အမောရှိနေတဲ့တဏိုင်းချမစောရှိရဆရာသမားတွေကလမ်းကောင်းပြနမလမ်းပြဒီလိုလုံးဆိုကြအာသမယတော့ကတူတူလေးလားရှိသေးလားရှိပါပါအဲ့ဒါပြီးအောင်ဟောရင်တော့တကိကမေလောတို့သမိုင်းတက္ကတိုင်ကမေလောပြည့်နိုင်ဆံရရမေရည်ရည်တို့နှင့်ပြည့်စုံသည့်ဖြစ်၍နှလုံးမွေလျော်ဝင်ရှိသောမဟာဝနိမောင်တော်ကြီးအတွင်း၌ဝေရန်တော်တရင်သုံးနေတိုင်းတို့မူလျက်သမန္တတော်တသယတံဒိသကဝါလိပတ်လည်ဝင်ခြင်းတသောကုံသောစကြဝဠာတိုက်တို့မှာအာဂမဉ္ဇဉ္ဇဖြာဖြာတာကြကုန်၍တဏိတိန်နာနံအညဉ္ညွဇိဝေယွေနေကုန်သောဒီဝနနဲ့ပြမအပေါင်းတို့အယံသမယံခြင်းမသမယနာမတွင်ကိုနတ်တို့ချစ်နေတတ်သောသုတ်တော်ကိုအတ္တိတေဤသူဤမိလာရောက်သည်ဟုမိဤစကားဟောကြားတော်မူခဲ့လေသည်အဲ့ဒီမသမယတို့ရုပ်ပြီးဆိုရင်ဘယ်လိုအကျိုးရှိသလဲဆိုရင်တဲ့အာယုဒီကကရံအဲ့ဒီပါဠိတွေတွေ့လာဟိအာယုဒီကကရံဆိုကြည့်ပါလေနဲ့အာယုဒီကကရံဆက်ဆိုပါလေနဲ့အာယုဒီကကရံဟဲ့ကိုကကုညမာသမယတို့ယူခိုင်းမလို့တို့အတန်ရရအတန်ရမဟုတ်ဖြစ်အာယုဒီကကရံသမသမ္ပတိတရကဝရံသုဒ္ဓဝါသပကုတိဒေဝိပတိနန္တိတံသဘာရောကဘယုကန္တံသမယံတံဗနာမဟိညတော်ကုတုဘေတွေဟိုမှာမာသမယတုတ်မာသမယအခါတော်နေ့အတွက်12နှစ်ကြွယ်ကြော်သွားပြီးတော့ရွတ်ကြတယ်တဲ့တရားကိုကိုးကောက်တော့အသက်စီးတော့တော်တော်ဝမ်းမြောက်ဖွယ်အဲ့လိုတက်နေတယ်များရွတ်တာပတ်တာပထပိယိတို့ပထန်းတို့မာသမယတို့စသည်ပေါ့လေဓမ္မစကြာတို့ကိုတန်ရန်တန်ရန်ရွတ်တာပေါ့ရွတ်တာဖတ်တာဘာကောင်းလဲဆိုတော့အပြင်းရန်ကာကွယ်တယ်။တရားအထုတ်တာတရားရှုမှတ်တာကြတော့သူကအတွင်းရန်ကာကွယ်။တို့မှာအပြင်းရန်လည်းရှိတယ်အတွင်းရန်လည်းရှိတယ်။အပြင်းရန်လည်းမရှိဘူးလားရှိလား။ရှိပါရဲ့။ပြင်ကိုယ့်ရဲ့စီးပွားရေးလူဝင်ကျန်းမာရေးပညာရေးကိစ္စတွေနောက်ဆက်ပြစည်းတဲ့ရန်တွေရှိတယ်လေ။အယုတ်အပတ်များတဲ့အဲဒီရန်တို့ကြီးရင်သေးသွားတယ်သေရင်ပပျောက်တယ်နော်။အတွင်းရန်ကြတော့ကိလေသာကိုကိုကိလေသာကိုနှောက်ရှက်တာဟုတ်။ကိုကိလေသာကိုဖျက်ဆီးတာဟုတ်။ကိုကိလေသာကိုနှိမ့်စက်တာဆိုတော့အတွင်းရန်ကိုတရားအထုတ်တဲ့သူကြအတွင်းရန်ကိုကာကွယ်နိုင်တယ်။ညံ့ညံ့လှုပ်ကြည့်။ညံ့ညံ့အစဉ်ပြေ။နည်းနည်းလှုပ်ကြည့်နည်းနည်းအစဉ်ပြေ။ဒီမာသမယတို့ရွင့်ဘာဖြစ်လဲဆိုရင်အာယုဒီကကရံတဲ့အသက်ရှိတယ်။အာယုဒီကကရံအသက်ရှိခြင်းကိုပြုတတ်သောမာသမယတို့ရွင့်ဘာအကျိုးရလဲဟိအသက်ရှိတယ်။နောက်သဘောတံပတိတာရကံခတိသောစီစိန်ချမ်းသာဘုံကြတိကိုပြီးစီစီတတ်သောမာသမယတို့ရုပ်ပြီးဆိုရင်ခတိသောလူကျင်တဲ့စီစိန်ချမ်းသာဘုံကြတိဤနဲ့ပြီးပြည့်စုံစီတယ်တဲ့ဒ
ီနတ်တရားချက်မှတော့နတ်တရားလိုက်ပြီးဆောင်းလျှောက်ပြီးတာပေါ့။ဗာလိလုံးချင်းနဲ့ဆိုရင်ဖြည့်စည်ပြီးတယ်။ဘေယံလေးတောင်းတခြင်းနဲ့ဆိုရင်ဖြည့်စည်တောင်းတယ်ဆိုရင်ဖြည့်စည်ပြီးတဲ့သဘောနော်။သဗ္ဗသမ္ပတိတာရကံခန္တိသောစည်းစိမ်ချက်မှဘုံချက်တည်းကိုပြည့်စည်စေတတ်သော။နောက်တစ်ခုကဝရံတောင်းတအကောင်းမြတ်သောမြတ်လည်းမြတ်တယ်။သုဒ္ဓဝါဒပါဘုဒ္ဓိသုဒ္ဓဝါဒပါဘုဒ္ဓိဒေဝိသုတ္တဝါဒမြမဆန်းရှင်ကုန်သောနတ်မြမတို့သည်ပဋိဏ္ဍိတံလွန်စွာနှစ်သက်ချင်းမြန်သောအတောနတ်မြမတွေကထူးချစ်တယ်တဗ္ဗရောဂံပယုကတံခသိန်သောယောဂံဘင်းအန္တရတို့ကိုဖြစ်စည်းတတ်သောရှိရှိသမျှယောဂတွေဘေးတွင်အန္တရတွေကိုလည်းဒီမှာသမျှတို့ကဖြစ်စည်းပေးနိုင်စွမ်းရှိတယ်တန်သမျှတို့မှာသမျှနာမတွင်ခေါ်နတ်တို့ချင်းတဲ့အတောသုတ္တောကိုမယံငါတို့ဒီပဏာမယုတ်ပတ်ပူဇော်ကြပါကုန်စုခုမှဏိတမ်းပဲရှိသေးတယ်ဆိုကြည့်ပါဦးတို့ဘယ်နဲ့မညီမညာလေးပေါ့တတိဟိမစ္ဆာမတ္တိရှိစေတော်ဘေယုံမေတ္တံဧကံသမယဘဂဝါတက္ကေတဝိရရတိကပိလောတုသမေမာဝနိမာနဘေကုတံကေနသတ္တိပိသမတ္တိဘေကုတတိဟိတပ္ပိဟေဝရံတိတတ္တယိသလောကဓာတုဟိဒီဝတံဈေဘုံယနာတတိပရိဒဟောတိဘဂဝန္တံတတနာယဘေကုတံကင်္စာဖတ်လို့ရမလားဟိကဲဆိုကြည့်ပါဘေယုံမေတ္တံမေတ္တံဆိုတာဒီလိုကြားခဲ့နာခဲ့မှတ်ခဲ့ဘူးပါတယ်လို့အဓိပ္ပာယ်ရတယ်နော်။တန်ခါရတော့တင်းတော့ကြီးတော့အန္တနာကြံဆုံးတဲ့စကလုံး။ဧကံတဘောသောသမီးယံခန္ဓာဘဂဝါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးသည်တက္ကေသူတက္ကအတိုင်းတို့၌ကပိလောဟုသမိန်ကပိလောဟု၌မဟာဝတိမဟောတော်ကြီးတွင်၌မဟာတာကုံအဖြစ်ကြီးသောဝါရေတားဖြင့်မြပြလာစွာသောဘေကုတံကေနယံတံဃာတိနှင့်တတ္တိတုတ္တကဝတဗ္ဗေဝရံတေအလုံးစုံသောယန္တာကြီးအလုံးစုံလင်ယန္တာကြီးဖြစ်ကုန်သောယန္တာတွေကြီးပဲတဲ့ဒီပွဲမှာပိစမတ္တိဘေကုတတေ900တိုင်းရှိရှိကုန်သောယန္တုနှင့်တတ္တေတုတကောဝိဟရတိအရိယပတ္တမြတ်တာရှင်ကျုံတရေသုံးနေတိုင်းတော်မူခဲ့ပါ၏မြတ်စွာဘုရားရှင်ကိုရောမြတ်တက္ကတိုင်ကပ္ပလောကြီးမှာတရေသုံးတဲ့ပေါ့လေမဟာတော်ကြီးမှာလို့တရေသုံးနေတယ်တဲ့တန်တန်ဤသာလောကတော်တည်းတသောသောစကြဝဠာတိုက်တို့မှာအာကမ်းမှညီညာပြပြလာကြကုန်၏ဒီဝရဇန်နတ်တို့သည်လည်းယမုံယနာများသောအခြင်းဘဂဝန်ဘဂဝန်တေဇာမြတ်စွာဘုရားကို၎င်းဘိက္ခုတန်ခဲဇာယံတန်ခါကို၎င်းတန်တနာယဖူးမြင်ခြင်းကတန်တိပရိဒာဇီဝေကုန်သည်ဟွန်တင်းဖြစ်ကုန်၏ယံတန်ခါကြီးကိုလည်းဖူးအောင်တဲ့ဘုရားရှင်ကိုလည်းဖူးအောင်ဘယ်လိုလာကြတာလဲဟိအောင်မြေလာတာမဟုတ်ဘူးနော်အောင်မြေမှာလဲဝိုင်းရွတ်ရင်တော့လာကြမှာပေါ့ခုလိုရွတ်တော့လာဖို့မှာပေါ့နော်မဟောင်းတော်ကြီးမှာလေအတ္တကောဇုဏံသုဒ္ဓဝါဒကံသုဒ္ဓဝါဒကာယိကဏ္ဍေဝဒနာဣဒတောတိအယံကောဘဂဝါတကေသဝိရတိကပိလောတုသမိမာဝတိမာတဘေကုတကေနသတ္တိပိစမတ္တိဘေကုတတိတဗ္ဗိဟေဝရတိဒတ္တယိသလောကဓာတုဟိဒေဝတံရေဘုံယနာတဏိပရိတဟောတိဘဂဝန္တတတနာယံဘိက္ခုတံကံစံရှန္တုနမယံပိယေနဘဂဝါတိနုဘတင်ကံမိ
ရှင်နာဘဂဝါဒေတဝတကမေယမဥပဒကမိတောဘဂဝါတောတန်တိကေပိစီကံကံတံပတိယမတိအတံကောတုဇီဝိနေသောကာနိုင်စရုဏံလျောကုံသောသောတာဝတကာယိကနာသောတာဝတဘုံ၌နေကုံသောဒီဝနံမြမတို့၏ဣတံဣတောပရိဝိတကောဤသောသောအကြံသည်အဟောတိဖြစ်ကိဟောတိအကပေသို့ဖြစ်သည်ဟူမူကယံကောဘဂဝါသတိဖြင့်ဖြစ်တယ်ဘောတန်တိပရိဒါဇီဝိကုံသည်ဟိုနေဖြစ်ကုန်တယ်ဒါကောတုကာနိုင်တာဒီဝရတုသောတာဝတမြမတို့သည်ဘလဝါအာကြီးသောအယောတအတာကောတာဒီဟောတာတေတံမိနာမဘလဝပုရိတောတမေဇိတံဝါရှိယအတူတူပဲဥပဒကမေတာဘဂဝါတသန္တိကေပစ္စေကံကာနပါတိယမတိမြတ်စွာဘုရားကာတနေလျှောက်တယ်တဲ့အတာကောတာဒီဝတာတေတံမိနာမဘလဝပုရိတောအဲ့ဒီပါဠိတွေ့လားအပိုက်ရေသုံးပါအတာကောတာဒီဝတာယေတေတံမိနာမဘလဝပုရိတောတမေဇိတံဝါဘာဟံပတာရိယပတာရိတံဝါဘာဟံတမေဇိယဧဝမေဝသုဒ္ဓဝါဒေတုတေဝေဒေဝေတုအန္တရဟိတံဘဂဝါတောဘုရားတောပါတုရဟိတံအတာကောတာဒေဝတာဘဂဝါတံဘိဝံတတောဧကမတံအထတုဧကမတံထိတာခောဧကဒေဝတာဘဂဝါတောသန္တိကေဣမံကာတံအဘာတိအတာကောတောကနိတဒေဝတာတုသုဒ္ဓဝါဒမြမတုဒီဘလဝအာကြီးသောပုရိသောယောက်ျားသည်သမိဇိတံခွေသောဗဟံလယုံကိုပတာရိယတိယတံဘိနာမဝါဆံတကယ်သို့၎င်းပတာရိတံဝခွေသောဗဟံလယုံကိုသမိဇိတံဝတိယတံဘိခွေတကတ်သို့၎င်းဧဝမေဝဣတုတယံသုဒ္ဓဝါတိတုသုဒ္ဓဝါသာမြင့်ကြီးကုန်သောဒေဝိတုမြမဘုံတို့၌အန္တရာဟိတာခွေကဲ့ကုန်သည်ဖြစ်၍အိဗေရတော့ဒီနတ်တရားတဲ့ဒီနတ်မြမတရားဒီမြမတရားအားကြီးတဲ့ယောက်ျားတယောက်ဟာတဲ့ဆန့်လိုက်တဲ့လက်ကိုကွေးလိုက်တယ်လို့ပဲတဲ့ကွေးလိုက်တဲ့လက်ကိုဆန့်လိုက်တယ်လို့ပဲတဲ့ချက်ချင်းပဲတဲ့မြတ်စွာဘုရားကိုဖူးမြောင်းအောင်ချက်ချင်းရောက်လာတယ်အဲ့ဒီလက်တို့ကျမကြီးကောင်းတဲ့ယောက်ျားတယောက်မိမတယောက်လက်ကိုကွေးလို့ရဆန့်လို့လွယ်တယ်နော်ကျမကြီးကောင်းတာဟုတ်အားကြီးတဲ့သူကိုပိုလွယ်တာမဟုတ်ပိုမြန်တာပေါ့ကျမကြီးမကောင်းတော့မလွယ်ဘူးကိုယ့်ရဲ့လက်ကလေးကိုတယောက်ကဒီလိုလာပြီးမြောက်ပြရကိုယ့်လက်ကလေးကိုချပေးရတယ်နော်ကြောက်မိမကောင်းမိဆိုင်ဒါကြောင့်အာကြီးတဲ့ဘလဝါလို့ဆိုဘလဝါအာကြီးတဲ့သူဟာတဲ့ဆန်းလိုက်တဲ့လက်ကိုကွေးလိုက်တယ်လို့ပဲကွေးလိုက်တဲ့လက်ကိုဆန်းလိုက်တယ်လို့ပဲတဲ့အဲ့ဒီလိုပဲမြတ်စွာဘုရားရှင်ရှိဘူးတဲ့ချက်ချင်းပဲတဲ့အဲ့ဒီတာဒေဝတာတုသုဒ္ဓဝတ္တမြမတို့သည်ဘုရားရှင်ရဲ့တန်တိကေထံသို့ရောက်လာပြီးတော့ဣမံကာတံဣခါရောအဘာတိယုဆိုတယ်တဲ့ယုဆိုပြီးရှောက်တယ်ဘယ်လိုရှောက်လဲဆိုရင်မဟာသမယောဘဝနာသမိဒေဝကာယသမဂတအာကတမဣမံဓမ္မသမယံတေကိတာယိအပရာဇိတတံကံတိမြမကြီးရောက်တဲ့ကာလာလေးတို့ဆိုကြည့်အောင်ဆိုမဟာသမယောဘဝနာသမိမာသမယောဘဝနာသမိဒေဝကာယသမဂတံအာဂတံမဣမံဓမ္မသမယံတဂိတာယိအပရာဇိတသံဃံတိဗန္ဓိဘဂဝါဝန္နာကြီးတော်ဘုသောမြတ်စွာဘုရားဘဝနာသမိကြီးစွာသောတော်၌ဘဝနာသမိတွေ့လားဟဲ့ဘဝနာသမိကြီးစွာသောတော်၌မာသမယောများသောနတ်တို့နတ်တို့၏အပေါင်းတည်တန်တိပရိတောဇီဝိဤဒေဝကာယနာအပေါင်းတို့သည်သမဂတာအညင်ညွတ်တာကြကုန်၏မယံပိမြာတွေတော်တို့တိသမာဂတိအညဉ့်ညွတ်လာကုန်သောဒေဝကာယိနတ်တို့ကိုဒိဋ္ဌဝါမြင်၍ဣမံဓမ္မသမယံဤတရားနာသောအစီအဝေးတို့အာဂတလာကုန်သည်အမှန်ဖြစ်ကုန်၏ကိဉ္ကာရဏဘေကြောင့်လာကုန်သည်ဟုမူကားအပရာဇိတသံဃံတစုံတစ်ခုသောကိဏိသာရိဟုသောယံသူသည်မောင်နိုင်သောသံဃာတော်ကိုဝါတစုံတစ်ခုသောကိဏိသာရိဟုသောယံသူသည်မလုစေနိုင်သောသံဃာတော်ကိုတဂိတယဖူးမြင်ခြင်းကအာဂရလာကုန်သည်အမှားဖြစ်ကုန်၏တန်ခါလေးကိုတစုံတစ်ခုသောကိဉ္စီသာမနှိမ့်ဆက်မဖြစ်စည်းနိုင်တဲ့ဒီတန်ခါလေးကိုကိုးအောင်လာတာတဲ့တန်ခါဆိုတော့တို့ရိုးတန်ခါတော့မဟုတ်အရိယာတန်ခါဖြစ်နေပြီယဟန္တာလေးကိုယဟန္တာလေးကိုကိုးအောင်လာတာတဲ့ကိုမျက်နှာအောင်မြင်ရလိုက်ဘုရားရှင်ကိုဂျမကြီးတွေလှုပ်ရှားတာနော်ဒါပထမကာလနောက်ဒုတိယကာလဆက်သွားအောင်အ
တာကောအဘရဏေဝရဘဂဝတောတဏိကေဣမံကာတံအဘာတိတတရဘေကောသမဒံသုစေတမတ္တနောဥစုကံအကံတုသာရတိဝါနိတံနိခေတဝဣန္ဒရိယာတိရခန္တိပန္တိတံတိဆိုကြပါတတရဘေကောသမဒံသုတံကောဒုက္ခနဲ့အပ္ပရာဇယသောဒေဝတာဇမတိဘဂဝတောမြတ်စွာဘုရားရှင်ကိုရောမြတ်ကြီးတန်တိကေထန်တဤမံဂန္ဓာဤကာတာကိုအာဟရွဆိုပြီးတော့မြတ်စွာဘုရားကိုလျှောက်တယ်အဘာတိလျှောက်တယ်ပေါ့ဗန္ဒီဘဂဝုဏ္ဏရှိတော်မူသောမြတ်စွာဘုရားတတရာဘေကောသမဒံသောစိတ်တမတနောဥစုကံအကံတုသာရတိဝနိတံနိခေတဝအိန္ဒရိယနိရခန္တိပန္တိတံတိဗန္ဓိဘဂဝုဏ္ဏရှိတော်မူသောမြတ်စွာဘုရားတတရထုစည်းဝေယအယတ်၌ပေကောယံတို့သည်အတ္တနောမိမိစိတ်တန်စိတ်ကိုတမာတဟံသို့တမာတိတိရှင်စေကုန်ပြီတဲ့အဲ့ဒီစည်းဝေတဲ့နေရာမှာအဲ့ဒီပရိသတ်အများကြီးရှိတဲ့နေရာမှာတဲ့ယဟန်တော်တွေကဘလို့ဖြစ်နေလဲဆိုရင်အတ္တနောတဲ့စိတ်တမတ္တနောဥစုကံအကံသို့စိတ်တန်အတ္တနောဥစုကံအကံသို့လို့ဒီလိုဖော်ပြတယ်အတ္တနောမတ္တနောအတ္တနောအတ္တနောဆိုတာမိမိဤစိတ်တန်ဆိုတာစိတ်ကိုတမာတဟန်သူနော်တမာတဟန်သူတမာတိနဲ့ရှင်စေကုန်ပြီတဲ့သူတို့ရဲ့စိတ်ကိုတမာတိနဲ့ရှင်တယ်တဲ့တည်ကြည်နေတယ်တဲ့တည်ငြိမ်နေတယ်တဲ့ငြိမ်းချမ်းနေတယ်တဲ့အတ္တနောမိမိစိတ်တန်စိတ်ကိုတမာတဟန်သူတမာတိနဲ့ရှင်စေကုန်ပြီဝါကောင်းစွာအာယုန်ထားပြီအတ္တနောမိမိကိုဥစုကံဖြောင့်စွာအကံသူပြုကုန်ပြီမိမိရဲ့စိတ်ကိုကောင်းစွာဖြောင့်ထားတယ်တဲ့ဥစုကံဖြောင့်စွာအကံသူပြုကုန်တယ်တဲ့ဥပမာအဖြစ်သာရတိယထာတိတိတမဘောတေသူအညီညွတ်ဖြစ်ကုန်သောဒိဏဒိဏဝေသူဒိဏောမြင့်တို့၌နိတာတိကျိုးတို့ကိုခေတောကံ၍အဇေတေနောမနေမူ၏တိဋ္ဌတိဥဝါဒီတကဲ့သို့ပန္တိတံမဉ္ဇဉ်ပူဉ္ဇဉ်နှင့်ပြည့်စုံကုန်သောဘေကောယံတို့သည်ဣန္ဒရိယံဤဣန္ဒရေတို့ကိုရခန္တိစောင့်ရှောက်ကုန်၏ဣတေဘေကောတို့ယံတို့ကိုတဂိတယံမူမြင့်ကမယံဘုရားတပည့်တော်သည်အာဂတာဟုဝေကြီးရနေလာခဲ့ရပါတယ်ဘုရားညီမကြီးတွေလျှောက်တာပဲရှိသေးတယ်နော်ဘုရားဟောတာမရောက်သေးဘူးနော်အပိုက်ရေဘယ်လောက်ဖြစ်သွားပြီလဲဒီလေးပြီးပါပြီရောကြော်မချနဲ့ဟာကဲနောက်အပိုက်ရေငါသွားမယ်အတ္တကောဗနာနေဝရမကောတောတယိကေဣမံကာတံအဘာတိအတ္တကောဒုက္ခနေအပ္ပရာတယံသောဒေဝတံဇမကြီးတေဘဂဝတောမြတ်စွာဘုရားရှင်ကိုရောမြတ်ကြီးတတိကေတန်တဣမံကာတံဤကာတာကိုအဘာတိပူဇော်အပ်သောအဖြစ်ရွတ်စွာလျှောက်ထားတယ်စစ်တော်ခိလံစစ်တော်ပလိကံစီတော်လို့မဖတ်နဲ့တော့စစ်တော်လို့ဖတ်တယ်တရာနိအရာဆိုအဝဲနေဝဲဆင်းရဲတဲ့ဖန်တော်တော်ပြန်ရှိတဲ့နောက်တန်ထွက်စီတော်ဆိုစားနေတဲ့တောင်းမှုဝါဆွေရည်ချတဲ့ဟာတခုချင်းခွဲဖတ်တယ်ဖြစ်တာစစ်တော်ဟာတော့နှစ်ခုစစ်တော်စစ်တော်ခိနံစစ်တော်ပဏိကံအိနံခိနံဝေဇံပဏိဇံတေသရဏိသောတာဝိမရဇဂုမတာသူတန္တာသူတုနာဂတိဗန္ဓိဘဂဝုဏ္ဏရှိတော်မူသောမြတ်စွာဘုရားတုတ်တာကိလေသာတို့မှဆင်ကြယ်ကုန်ပြီထသောဗန္ဓိဘဂဝုဏ္ဏရှိတော်မူသောမြတ်စွာဘုရားတုတ်တာကိလေသာတို့မှဆင်ကြယ်ကုန်ပြီထသောဝိမလာကိလေသာတို့သောအညီအချင်းမှကင်းကုန်ပြီထသောဝိမလာတို့၏ကိုယ်နာမည်ဘာမှမသိရင်မှတ်ထားပါတော့မသိရင်မှတ်သားထားကြပါဆရာအရာမသိရင်မှတ်ထားဘဂဝါဘုဗန္ဓိဘဂဝုဏ္ဏရှိတော်မူသောမြတ်စွာဘုရားတုတ်တာကိလေသာတို့မှဆင်ကြယ်ကုန်ပြီထသောဝိမလာကိလေသာတည်းဟုသောအငြိကြီးမှကင်းကုန်ပြီးထသောဝိမလာဆိုတာကိလေသာတည်းဟုသောအငြိကြီးမှကင်းတာတဲ့ဘာကိလေသာရာဂကိလေသာဒေါသကိလေသာအိတံမစ္ဆယကိလေသာမောဟကိလေသာမောဟဆိုတာထိုင်မိုင်းတာအိတ်ချင်တာတန်းတာဒါတွေကင်းတယ်တဲ့ဝိမလာဝိမလာကိလေသာတည်းဟုသောအငြိကြီးမှကင်းကုန်ပြီးထသောရှေ့ကသုတ်တာကြတော့ကိလေသာတို့မှဆင်ကြယ်တာအရိယာတွေကတော့စင်ကြယ်ပြီဘောဒုက္ခုဇဉ်တော့မလွယ်ဘူးစကုမတာ၅ပါးသောစကုနှင့်ပြည့်စုံသောကြောင့်သူတန္တာအလုံးရည်ကြီးကုန်ထသောဝိမလာအလုံးရည်ကြီးတဲ့သူတန္တာအလုံးရည်ကြီးကုန်ထသောတိတုတုနာကထူငယ်သောယန္တန်တို့သည်
ရဟန္တာငယ်ဒီတော်မှာအလုံးရင်ကြီးတယ်ခိလံရာဂဒေါသမောဟတိဟူသောညောင်းကိုစစ်တော်အားဖြတ်ကုန်၍စစ်တော်ဆိုတာဖြတ်တာပေါင်ဖြတ်တာလဲဆိုရင်ရာဂရင်ပဠိကံတဲ့ရာဂတွေဒေါသတွေမောဟတွေကိုအဲ့ဒီဟာတွေကိုဖြတ်တာအဲ့ဒီညောင်းတွေအဲ့ဒီဆူးတွေကိုစစ်တော်အားဖြတ်တာတဲ့နောက်ပဠိကံရာဂရောဒေါသမောဟတိဟူသောတကားကြီးကိုစစ်တော်အားဖြတ်ကုန်၍တဲ့အိန္ဒခီလံရာဂဒေါသမောဟတိဟူသောတကားတိုင်ကိုဥဟိစဖြစ်စည်း၍တကားကြည့်ရလည်းဖြတ်တယ်တကားတိုင်အောင်လည်းဖြစ်စည်းတယ်တဲ့အနေစာတဏှာမရှိကုန်သည်ဖြစ်၍အနေစာတဏှာမရှိကုန်သည်ဖြစ်၍စတုတ္တလေးပါးကုန်သောတိတေသူယံမျက်နာတို့၌စရံသည့်သွားကုန်၏တိတုတ္တနာကေတုယံတာငေတုကိုတခိတာယဖူးမြင်ခြင်းကမယံမြတ်ပြည့်တော်တို့သည်အာကတာမဟာဝန္တောကိုလာခြင်းကရပါတယ်ဖုရားဘုရားရှင်ကိုမြမကြီးကရှောက်နေတဲ့အနေထားပဲရှိသေးတယ်နော်စေတောကိလစေတောပလိကံဣနာကိလဝိဇံပနေသတိဇံနေသောတာဝိမလံသကုမတသုတန္တသုတ္တနာဂတိဒုပတိဖတ်ကြည့်ပါဦးစေတောကိလံစေတောကိလံစေတောကိလံဣနာကိလဝိဇံပနေသတိဇံနေသောတာဝိမလံသကုမတသုတ္တနာဂတိတန်ဒီဝိမလာကိလေသာတို့သောအညီချင်းမှကင်းကုန်ပြေထသောသကုမတငါးပါးသောသကုနှင့်ပြည့်စုံသောကြောင့်သူတန်တာအလွန်ရည်ကြီးကုန်ပြေထသောတိတုတုနာကထုံငယ်သောယန္တာတို့သည်ခိလံရာဂဒေါသမောဟတိဟူသောညှောက်ကိုစစ်တော်ဖြတ်ကုန်၍ပဠိကံရာဂဒေါသမောဟတိဟူသောတကားကြီးကိုစစ်တော်ဖြတ်ကုန်၍အိန္ဒကိလံရာဂဒေါသမောဟတိဟူသောတကားတိုင်ကိုဥဟိစဖြစ်စည်းကုန်၍အနေစာတဏမရှိကုန်သည်ဖြစ်၍စတုတ္တလေးပါးကုန်သောတိတေသူအိဋ္ဌိတာတို့ယံမျက်နာတို့၌စရံတိသွားကုန်၏တိတုတ္တနာကေတုညာတာငယ်တို့ကိုတက္ကိတာယဖူမြင်ခြင်းကမယံဖရာတပည့်တို့သည်အာကတာလာကြပါတယ်ဖရာအဲ့ဒါဘလောက်မြောက်ပြမလျှောက်တယ်လဲဆိုရင်တတိယမြောင်ပြမလျှောက်တာတဲ့အပိုက်ရေ၅ဒီနေ့နန္ဒုတနာ၅ပါးပယင်ငားတဲ့လေတော်ပြီတရားသူဆရာတို့ဖြစ်နေမှာဆရာကတကယ်စေတနာထားပြီးတော့တရားနေဟောတယ်ဟိုတိလာပေးနေလည်းမတိတာကိုသိအောင်ဆိုပြီးတော့စာနဲ့ပေးနေတဲ့ချာရှင်းပြတရားတွေဟောပြတာလည်းတေချာဟိုနားထောင်နေကြကလေးတွေကြတော့ကလေးဆိုတော့ပြင်းတာညောင်းတာရှိမှာပေါ့လူကြီးကြတော့စိတ်ဝင်စိတ်စားစိတ်ဝင်စိတ်စားနဲ့နားထောင်ရင်အချိန်ကြာမှမသိနော်ကလေးကြတော့မပြီးနိုင်တယ်ဖြစ်တယ်လူရဲ့စိတ်ဝင်စားမှုပုံမှာပဲမူတည်တာနော်ကဲတို့ဒီနေ့ဒီလောက်ပဲရထားပြီးတော့နောက်နေ့မှအကြောင်းသိရင်မနက်ပိုင်းမနေ့အကြောင်းသိရင်ဒါလေးဆက်ပြီးတော့ကာရဏဘတ်6ခန်းနဲ့ဆက်ပြောပြမယ်နော်ဒီနေ့ဟိုမှာမာသမယတို့ရွတ်ချင်တဲ့ဆရာတော်တွေလည်းစောင့်မျှော်နေပြီမာသမယတို့ကိုရွတ်ချင်တဲ့ဆရာလေးတွေလည်းမျော်တလင့်နဲ့ရော်ရွင့်ရွတ်ချွေဖြီးမစီနဲ့လူကြီးလမ်းတို့ဖြစ်ချင်နေပြီဘူးတဲ့အဲ့ချင်းဆိုတော့မာသမြတ်တော်ခါတော်နေ့ဆိုတော့မာသမြတ်တော်လေးရုပ်ပြီးတော့တို့ပုံမှန်ပဲဒီနေ့တော့မာသမြတ်တော်လေးနဲ့မေတ္တာတော်လေးနဲ့ဒါလေးရုပ်ပြီးတော့တို့အမျှဝေပြီးတော့ဒီကုန်းချုပ်ကြရအောင်နော်နားကြားပါကဲခုတရားသိခါတော်လေးဆိုပြီးတော့ဒီနေ့ညခန္ဓာတစ်ပတ်ငါးနဲ့တည်းဒီကုန်းကပတ်အဆုံးသတ်မယ်ပြီးတဲ့အခါဦးဇင်းတို့ဥဆောင်ပြီးတော့မာသမြတ်တော်ရုပ်ကြနော်နောက်ကလူတွေကမေးချပေါ့ရတဲ့သူကတော့ကြက်ကြက်ဆိုပေါ့မရတဲ့သူကမေးချမာသမြတ်ကလည်းတပြုတ်လို့စကြက်ခါစားခက်တယ်။သူကစကလုံးတွေစိမ့်တာ哦။သူဆရာလေးတွေကြည့်ပါလား။သင်္ကန်းစီစီချင်းဘွဲဘသူလို့နာမည်ပေးလိုက်တခါတခါကိုယ့်ဘွဲကိုယ်မမှတ်မိ။ဟဲ့ငါနာမည်ဘသူ။ဟဲ့ငါနာမည်။ကိုယ့်နာမည်သမားသွားပြီ။ဟဲ့ငါနာမည်။ဘာဖြစ်လဲဆိုနာမည်ကကိုယ်ကိုယ်နဲ့ယဉ်သိတဲ့ပါဠိစကလုံးဆိုတော့ကိုယ်နဲ့ယဉ်သိတဲ့စကလုံးမဟုတ်တော့စိမ့်တာပေါ့။စိမ့်တော့ကိုယ့်နာမည်တော့ကိုယ်မသိ။အဲ့နတ်တရဲ့နာမည်တွေလည်းစိမ့်တော့သူ့နာမည်တွေဖတ်မရ။အော်ခေါ်ပါများတော့ရှင်းသွားတယ်နော်ရှင်းပြီးသွားတယ်အဲ့ဒါမျက်မျက်ခေါ်ပြီးမျက်မျက်ခေါ်တယ်နတ်တရားသဘောကျတယ်ကြီးညိုလေးဒုစရာလေးတွေစားခြင်းနဲ့မုတ်ဒီလာကတ်လေးကဲတောက်ကလေးကြီးတရားသိပြီးတော့သူပြီးတဲ့အခါမာသမြတ်တို့ရောက်နော်ဆိုတတ္တလောကတ္တလူနှံမြမတွေတတ္တလောကတ္တလူနှံမြမတွေယဖညာဤတရားစစ်တွေသုတေလေးစားခြင်းဘုဇေသုတေလေးစားခြင်းဘုဇေ
ိဗ္ဗန္နံစံမြတ်နိုင်ပါစေ။နိဗ္ဗန္နံစံမြတ်နိုင်ပါစေ။လောဘတောလောဘတောသောမောဟထိန်ဝေ။လောဘတောသောမောဟထိန်ဝေ။ဣမိသောဝကြည်မာတလိ။ဣမိသောဝကြည်မာတလိ။နိဗ္ဗာန်ရောက်ကြောင်းသရောကောင်းတရားတွေ။ကဘာတိသည်မြထွန်းပနိုင်ပါစေ။ကုမေကိဇဝိဝေဇတဝါသူမကယံတုပါဏိနောဝိကိဇဟံဝိဝေဇတဝါဥဇောသူမကကောဘဝိပါဏိနောမြဏသောသောတတဝါပေါင်းစွာသောအလုံးသောတရားနာပရိဒတ်အပေါင်းတော်ကောင်းတို့သည်ကုမေကံနိဗ္ဗာန်ရောက်ကြောင်းဖြီးကောင်းမဟုတ်တဲ့ဝိကံလကောင်လည်းဉာဏ်လည်းယုံလည်းဆိုအကျဉ်ဆိုကြီးတေကိုဝိဇ္ဇတဝါဆောင်ရှားပေခြင်း၍သူမေကံလိကံရောက်ကြောင်းခီကောင်းဖြစ်တဲ့မေခင်ရှိတဲ့ခီမံကိုဥဆုံးဖြောင်းဖြောင်းမမယံတို့လိုက်သွားနိုင်ရပါစေကောင်းတည်းအဟံဤတကံဖြစ်သောတရားဟောစဉ်ယံအကစီယံနာမသမောကျွန်ုပ်တည်းလည်းပဲကုံမေကံလိကံရောက်ကြောင်းခီကောင်းမဟုတ်တဲ့ဝိကလံကောင်းလည်းဉာဏ်လည်းယုံလည်းဆိုခြင်းဆိုကြီးတကောဝိဝိဇ္ဇတဝါရှောင်ရှားဖြစ်ခြင်း၍သူမေကံနိဗ္ဗာန်ရောက်ကြောင်းခီကောင်းဖြစ်တဲ့မေခင်ရှိတဲ့ခီမံကိုဥဆုံးဖြောင်းဖြောင်းမမှန်သူမေကကောအလုံးသောတရားနာပရိဒတ်အပေါင်းတော်ကောင်းတို့ကိုနိဗ္ဗာန်ရောက်ကြောင်းခီကောင်းကိုကောင်းမွန်စွာကိုဆောင်ပေးနိုင်၍တရားဟောပေါ်ညွှန်ပြဆုံးဆုံးမှန်နေတဲ့ဥစဉ်ကိုယ်တိုင်ကလည်းနိဗ္ဗာန်ရောက်ကြောင်းကြည်ကောင်းကိုကောင်းစွာလိုက်သွားနိုင်တဲ့ပုဂ္ဂိုလ်သည်ဘဝင်ဝင်ရကောင်းစွာမသွင်ပြင်းရပါစေကောင်းတည်းကဲဦးဇင်းလည်းတော့ပြီးပြီတယောက်တည်းလဲပေါ့နော်သူယောဂီတို့ဆရာလေးတို့ဦးဇင်းတို့မာတ္တမေတ္တာတုပ်လေးရေးကြမေတ္တာ